ဒီနေ့တော့ကျွန်တော် unboxing လုပ်ဖို့ watch 3လုံးရှိပါတယ် Redmi watch 2 Lite 3လုံးပါဘာလို့3လုံးလုံးဖောက်မှာလဲဆိုတော့အရောင်3လုံးစလုံးသိချင်လို့ပေါ့နော်စပါဆိုတော့ကျွန်တော်ဒီကောင်နဲ့ပတ်သက်ပြီးဘာကြောင့် unboxing လုပ်ဖြစ်တာလဲဆိုတော့ Sweet Connect ကဒီကောင်လေးကိုရောင်းတဲ့ post တွေတင်တာတော့ကျွန်တော်စိတ်ဝင်စားသွားလို့သွားမေးဖြစ်တယ်ပေါ့နော် Sweet Connect ကကျွန်တော်စကားပြောဖြစ်တယ်သူကကျွန်တော်စမ်းကျင်တာစမ်းကျင်ပို့လိုက်မယ်ဆိုတော့ပို့လိုက်မယ်ဆိုတော့ပို့လိုက်ပေါ့နော်ကျွန်တော်စမ်းကြည့်မယ်ဆိုတော့ကျွန်တော်ပထမတစ်လုံးလေးပို့လိုက်တယ်မှတ်တာပေါ့နော်အကိုရဲ့စိတ်ကြိုက်စမ်းလို့ရအောင်အယောင်3မျိုးစလုံးပို့လိုက်တယ်တဲ့ Okay အဲ့တော့ကျွန်တော်ဒီကောင်နဲ့ပတ်သက်ပြီးတော့ specification ဘက်မှာများများဆဆတိတ်ဘာမှသိချာမသိသေးဘူးဘာကြောင့်ကျွန်တော်စိတ်ဝင်စားရလဲဆိုတော့ဒီကောင်ရဲ့ watch design တွေကလှလို့ကြာဒီမှာနင်းတဲ့အတိုင်းပဲတော်တော်လေးကိုဘယ်လိုပြောရမလဲတသိန်းခွဲကြား watch တွေထဲမှာဒီကောင်ရဲ့ design ကတော်တော်လေး attractive ဖြစ်တယ်ဆွဲဆောင်နိုင်စွမ်းရှိတယ်အဲ့တော့ပြောနေရကြပါတယ်ကျွန်တော် unboxing လုပ်ပါမယ်ဆိုတော့ဒီနေ့ video အတွက်ကျွန်တော်ဒီ watch တွေ support လုပ်ပေးကြတာ Sweet Connect ကနေပြီးတော့ support လုပ်ပေးတာပါဆိုတော့ဒီ Redmi watch 2 line နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ် Sweet Connect ရဲ့ application လည်းရှိပါတယ်ဒါမှမဟုတ် Facebook page ရဲ့စာမျက်နှာကနေတင်ပြီးတော့လည်းတွားရောက်ဝယ်ယူစုံစမ်းလို့ရပါတယ်ကျွန်တော်ဒီ page link ကိုလည်းကျွန်တော် caption မှာ tag တွဲပေးထားပါမယ် application link ကိုလည်းကျွန်တော် comment box မှာချပေးထားပါမယ်ဆိုတော့ကျွန်တော် unboxing လေးစလိုက်ရအောင်ပထမဆုံးကျွန်တော်ဖောက်ချင်ဆုံးကဒီ ivory ပေါ့နော်ဆိုတော့ဒီ ivory color လေးကိုအရင်ဆုံးဖောက်မယ်ပြီးရင်ဒီမှာ black နဲ့ blue နဲ့ကျွန်တော်ပြီးမှဆက်ဖောက်မယ်ပေါ့နော်ဆိုတော့ဒီ watch တွေက live version ပေါ့နော် live version ဆိုတာဟို Redmi ကိုမှ live version ဖြစ်နေတဲ့အတွက်ကျွန်တော်ဖုန်းပါညာတော့ပြောလို့ရမှာမဟုတ်ဘူးဒါပေမဲ့သူ့မှာကျွန်တော်ဒီ SPO2 တိုင်းတဲ့ဟာတွေရောတခြားသောဒီ heart rate 24 hour monitoring လုပ်တဲ့ဟာတွေရောတော်တော်များများမိုက်တယ်နောက်ပြီးတော့ water resistant 5MD ခံတယ်ဆိုတော့အဲ့လေဆွဲဆောင်နိုင်တဲ့အချက်တစ်ခုအနေနဲ့မြင်တယ်ပေါ့နော်နောက်ပြီးမှပြောမယ်ဗျာကျွန်တော်တစ်ခု unboxing ပဲလုပ်ပေးပါပေါ့နော် connect လုပ်ပြီးတော့စမ်းပြီးတော့မှ review ကတော့တက်လာမယ် okay ဆိုတော့ဒီကိုစဖောက်ကြည့်ပါမယ်ဒီဇိုင်းမှာရှောင်းမိရဲ့ဟာ okayဆိုတော့ထပ်ဖောက်အောင်ပါလားဒီဘူးတော့ဘာလဲဆိုတော့ဒီမှာ manual တအုပ်ပါလာမယ်ဒီ manual ကအရေးတော့ကြည့်လိမ့်မယ်ဘာလို့လဲဆိုတော့ watch shape တွေကဒီ manual ကြည့်ပြီးတော့ကျွန်တော် setup တွေအများကြီးလုပ်ရတာပေါ့နောက်ဒီမှာ charging magnetic dock တွေတခုပါလာမယ်ဒီမှာ charging dock တွေတခုပါလာမယ်နောက် watch ပါလာမယ်နော်သုံးမျိုးပါလာမယ်ဆိုတော့ဒီရောင်လေးကလှတယ်လို့ကျွန်တော်ပြောပါတယ်ကျွန်တော်စိတ်ထဲမှာထင်ပါတယ်တကယ်ထင်တဲ့အတိုင်းပဲတကယ်လည်းတော်တော်လေးလှပါတယ် okay ဘန်လေးကမိုက်တယ်ဗျဘန်လေးကမိုက်တယ်ဆိုဒီ watch band တွေကမစိုးတော်တော်ဘယ်လိုပြောမလဲတောင်းတင်းနေဖြစ်တယ်ဗျလက်မှာပတ်ရင်တော့ comfort ဖြစ်မဖြစ်တော့မသိဘူးအမှမခံသေးဘူးဒါပေမဲ့ watch band ပုံစံကန်ကြည့်လိုက်တာနဲ့တော်တော်ကြီးကို quality ကောင်းသုံးခါမှန်သိတာတယ်နောက်ဒီကောင်3ရောင်ကဟိုနေပေါ့နော် watch က3ရောင်ပဲထွက်တယ်ဆိုရင်ပဲဘန်ကတော့တော်တော်စုံတယ်ဗျဒီက6ရောင်တော့ရှိတယ်ထင်တယ်အားလုံးပေါင်းစုစုပေါင်းပေါ့နော်တခြားရောင်တွေဘာကြီးလဲတော့ကျွန်တော်မသိဘူး website ဝင်ကြည့်မှာမှတ်မိမှာပေါ့နော် okay အဲ့တော့အခုလောလောဆယ်ဒီကောင်လေးတစ်ခုနဲ့ unboxing ကတော်တော်လေးကိုကြာနေပါပြီ plastic တော်တော်များများသုံးထားပါတယ် Xiaomi 0 plastic ဘက်ကိုသွားရင်ကောင်းပါမယ်ဖောက်ရတတ်တာပေါ့နော် okay ပတ်ကြည့်လိုက်မယ်တော်တော်လေးကိုပေါ့ပါတယ်ဝိတ်ကဒီမှာတောင်းဆိုကျွန်တော်နာယီပတ်တဲ့သူမဟုတ်ဘူးเนาะဒီကောင်းလို့ဒီမှာလက်မှာပတ်ထားတဲ့ဟိုလက်ပေါ်တင်လိုက်တဲ့အချိန်မှာဘာဝိတ်မှမရှိမှအရင်သိတာတောင်းနေတော့ဟောတဲ့ရတယ်ဆိုတော့ဒီဘက်ပြမှာ pattern တစ်ခုပါမယ်နောက်ဒီဘက်ပြမှာဘာမှမပါပါဘူးဆိုတော့ပါဖွင့်လာပါမယ်ဘာမှမလာပါဘူးဟောလာပါပြီဟုတ်တယ်တောင်းမြန်ပတ်ထားတာဟုတ်အဲ့တော့ကြက်နေပါလေလို့အဲ့လိုလွဲတာမစိုးဟာဒီကောင်ကိုကျွန်တော်လေဟိုနေအဲ့မှာ display ကိုအမှတ်ထင်တွေးလိုက်တာပေါ့နော် 1.55 inches ဟိုနေ colorful screen ဆိုတော့ colorful screen ဆိုတော့ဟို LCD ကိုပဲသုံးမှထင်တယ်ဒါပေမဲ့ TFT panel ကိုသုံးထားဒီတိုင်းမှာဒီကောင်ရဲ့ TFT panel တွေကတော်လို့ပြောမှာမဟုတ်ဒီတော်တော်လေးကို brightness ကောင်းတယ်ဗျာကျွန်တော်ဒီမှာ lighting ပေးထားရနေတယ်မဟုတ်အဲ့ဟိုဒီမှာထင်းထင်းရှားရှားမြင်ရဆိုတော့မစိုးဘူးဒီမှာ English ဟုတ်ပြီ okay ဆိုတော့ Smartwatch ရဲ့ထုံးစံတိုင်းပဲကျွန်တော် QR code ဖတ်ပြီးတော့ application down ပြီးမှပဲဆက်ပြီးတော့ run လို့ရပါမယ်ဆိုတော့ကျွန်တော်ပြီးမှပဲ
application တောင်းပါမယ်အဲ့ကို review ကြမှာပြောပါမယ်ဆိုတော့ဒီအခုအပြင်မှာကျွန်တော်ဒီမှာပတ်ရတာဘယ်လိုနေလဲဆိုတော့တော်တော်လေး comfort ဖြစ်တယ်ထူးပြ application ခါရတောင်းပြီးလုပ်ကြည့်အောင် A few moments later Mi Fitness 3.0 တဲ့သူတောင်းခိုင်းတဲ့ application ပေါ့နော်ဒါတော့ချလိုက်ပြီဆိုတော့အခုကျွန်တော်ဒီ color လေးလာနော်ဘာလေးထပ်ပေါက်အခု black ကိုဖောက်ပါမယ် black ကဒီ brief frame တွေပါအမေကတော့ classic ဖြစ်မယ်ငြိမ်မယ်ခံရမယ်တည်ကြည်မယ်ကျွန်တော်တို့ရုပ်ချောမယ်အလေစားပါဒီပြောပါဆိုတော့ဒီမှာအမေဒီဟာကြားရပါဘုံဖောက်ပြသုံးလုံးလက်မှာပတ်ပြီးတော့မနေ့ပြန်မျိုးတစ်ပတ်ပတ်လိုက်ရင်ကောင်းမှာတယ်ပြီဆိုတော့ဘူးထဲမှာတခြားဘာတွေပါလဲတော့ကျွန်တော်ထုံးမပြတော့ပါဘူးဟုတ်တယ်သူဒီကျိုးကလေတော်တော် quality ကောင်းလို့လားမသိဘူးတော်တော်ကြီးဟိုကြက်ကြက်တိတ်တိတ်ပုံစံလေးဖြစ်နေကြဒါပေမဲ့လက်မှာပတ်လိုက်တော့ဟိုနိုင်ရ weight မရှိတော့ comfort တော်တော်ဖြစ်တယ်အဲ့ဒါကိုသိထားတယ်ဓာတ်ကြီးကိုပတ်ထားမှမသိတော့ဘူးနောက်ပြီးတော့ဒီမှာဗျာမြင်တဲ့အတိုင်းပဲတို့မသိရင်မထားကြောက်ကြတယ်တသိန်းကြော်လေးပေးရပြီးတော့အမဲလေးကတော့ဒီမှာbase frame အစားတော့အမဲပေါ့နော်ဟိုဒီသူ base frame က plastic ကိုပဲသုံးပေးထားဆိုတော့ texture ပါတယ်ဗျာကျွန်တော်လက်မှာထိနေတဲ့အချိန်မှာလေကျွန်တော်ဒီ plastic ဒီလိုမခံစားရဘဲနဲ့သူ့ဟို texture အီလေးဘယ်လိုပြောလဲ leather texture လို့လည်းပြောလို့မရဘူးအဲ့ texture အီလေးတစ်ခုပါတယ်ဆိုတော့အဲ့ဒါလေးလည်းနည်းဖြစ်တယ်ပေါ့နော် okay ဆိုတော့ဒါ download ပြီးပြီလားကြာမှာဆိုလို့ဒီကြောက်ကိုကျွန်တော်တစ်ချက် unbox ထပ်လုပ်လိုက်မယ်ပေါ့နော်ဆိုပြီးတော့ဒီမှာ scan to download ထပ်လုပ်ခိုင်းပါတယ်နည်းနည်းပြီးတော့များသွားပြီဒီကောင်လေးရဲ့ color blue ပါ blue ကို unbox လုပ်ပါမယ်ဆိုတော့ blue ကို unbox လုပ်ပါမယ်ဆိုတော့မလေး Smartwatch ကိုဒီမျိုး unbox တော့ပထမဆုံးမလို့တော့မသိဘူးပေါ့နော်တော်တော်အလုပ်တော့ရှုပ် application link တော့အားနဲ့ okay ဒီ blue က black နဲ့နည်းနည်းဆင်မလားမသိဘူးယောရပါပြီโอเคအဲ့တော့ဒီမှာ blue လေးရတော့ရုပ်လုံးပေါ်ထားပါပြီဆိုတော့ blue က black နဲ့ကျွန်တော်အစဆင်မယ်ထင်တာဗျမစင်းဘူးမတူဒီမှာတော်တော်ရွတ်မကွာဘူးနည်းနည်းများပါရှော့နော်ကွာလေဗျ blue လေးကတော့အလှ blue လေးလည်းလှ black လေးလှစုံတော့အရောင်သုံးအောင်လို့လှနော်တော့ဒီ TFT panel လေးအဲ့လိုဟို quality ထွက်တာကိုနည်းနည်း appreciate ဖြစ်တယ်ချီးကျူးတယ် okay ဆိုတော့ဒီကောင်ကိုပြန် download လုပ်ခိုင်းတယ်ဒီကောင်ကနောက်မှမ download လုပ်တော့မှာဒီကောင်ကိုအရင်စမ်းကြည့်လိုက်မယ်ပေါ့နော်ဆိုတော့ဒီ side button press open to play ဆိုတော့ application တွေပြင်ပြီးရှင်ဒီ side button ကနေပြီးကျွန်တော်တို့ဒီမှာဖွင့်လို့ရပါတယ်မလေးအဲ့ဒီကောင် watch face တွေအများကြီးရှိတယ် watch face ပေါင်း100ကျော်ရှိမယ်နောက်ပြီးတော့ဒီ workout ဟိုနေပေါ့နော် fitness move ပေါင်း100ကျော်ရှိမယ်နောက် battery ကဒီကောင်က10 day battery life ပေါ့နော်ဒါ heavy usage ကို10 day battery life ကျွန်တော်ပုံမှန် usage အတွက်ဆိုရင်ဒီကောင်က9ရက်လောက်ထိခံမယ်ဆိုတော့ဒါကတော့ကျွန်တော်စမ်းကြည့်မှသိမယ်ပေါ့နော်သုံးလုံးစမ်းမှာမို့ကျွန်တော်တစ်လုံးပဲပြီးစမ်းမှာပေါ့နော်နောက် bin GPS ပါလာမယ်ဆိုတော့ကျွန်တော် auto လမ်းလျှောက်နေရပါညာနည်းနည်းကြာသွားပြီဆိုတော့ ねဒီကောင်ကနှင်းဖြစ်သွားမှာပေါ့နော်သူ workout move ကိုဟောရလိမ့်မယ်ပေါ့နော်ဒီ setup တွေပြီးမှလို့မရ okay ရပြီဆိုတော့ဒီမှာ watch face တွေကလောလောဆယ်ဒီမှာ၄ခုရှိရပေါ့နော် local ၄ခုပါလာတယ်၄ခုလုံးတော့လှပါတယ်စိုးနော်ဟုတ်လေမိုက်တယ်ဗျမစိုးဗျဒီကောင်သိန်းကြော်လေးကတော့တကယ်တန်တယ်ဗောနော်အရင်ကငွေစင်းနဲ့ဆိုအများကြီးပို့တက်မှာအခု online ကနေပြီးတော့ဒီမှာတခြားSpider-Man ဟိုနေနေလည်းရတယ် okay ဆိုတော့ဒီ word face ဆောင်ပြကုန်ပြီဆိုတော့ဒီ Redmi Watch 2 Lite လေးရဲ့ unboxing ဒီလောက်ပါပဲဆိုတော့ဒီကောင်လေးကဈေးပေါ်ရယ်ဆိုတော့ကျွန်တော် user တော်တော်များများနဲ့အဆင်ပြေလောက်မယ်ထင်တဲ့တော့ကျွန်တော် review လေးလုပ်ပေးဖို့ရှိပါတယ်ဆိုတော့ဒီကဘာရောင်လေးတော့ကောင်းတယ်ဆိုတော့ဒီ navy blue လေးကိုကျွန်တော် review လုပ်ဖို့ရွေးလိုက်ပါပြီအဲ့တော့ကျွန်တော်ရဲ့ review ကြိုင်ရင်ဒီကောင်လေးနဲ့ပတ်သက်ပြီးအသေးသေးသိချင်တဲ့အရှင်လည်းကျွန်တော် comment မှာမေးသွားလို့ရပါတယ်ကျွန်တော် comment မှာလည်းဖြေပေးပါမယ်နောက်ပြီးတော့ကျွန်တော် review video ကြိုင်လည်းမေးသွားတဲ့ဟာတွေအကုန်လုံးပဲအဓိကထားပြီးတော့ဖြေပေးသွားပါမယ်ဆိုတော့ကျွန်တော်ရဲ့ video ကိုအဆုံးထိကြည့်ပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ video ကိုကြိုပြီး စောပြီးကြည့်နေတယ်ဆိုတော့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်လေးဝန်ထားပေးဖို့လည်းဖိတ်ခေါ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီလိုမျိုး video တွေကိုကြိုက်နေတတ်တယ်ဆိုတော့ကျွန်တော်ရဲ့ Facebook channel လေးကိုလည်း subscribe လုပ်လေးဝန်ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ